ဆရာသူတည်ထားတာကတော့တဲ့မကြပြီးပြီဆိုတာနဲ့ဖို့တန်းဖြစ်တဲ့ဖို့ကြပါတယ်တဲ့အဲနောက်ဆရာကတဲ့ဆရာတော်ဥဒိတ်တရရှိကိုရောက်လာတဲ့အခါကျမှဖုံညာကိုရပါတယ်လို့ပြောတယ်ပေါ့နော်ပထမပိုင်းကတော့မညံ့ပဲရှိသေးပါတယ်စင်ကြဲသောမနှောနဲ့မညံ့နဲ့ဘုရားဖြစ်ထားပါတယ်ပေါ့နော်အဲ့ဒီနေရာဟာတဲ့သူနားမလည်နိုင်ဘူးကွာဟနေပါတယ်ဆိုပြီးကျွန်တော်မေးတော့ကျွန်တော်ကသတိပဋ္ဌာန်ကနေမပ်ပယ်စင်တိုင်းသွားတဲ့ဟာလေးရဲ့ဒီပညာဝိမုတ်တိနဲ့သွားတဲ့တစ္ဆညာကိစ္စညာကတညာနဲ့သွားတဲ့ဟာလေးရဲ့မတူတဲ့အကြောင်းတော့နည်းနည်းတော့ကျွန်တော်ရှင်းပြလိုက်တယ်ဆရာအဲ့ဒါဆရာသူ့သူလည်းအခုနားနေတဲ့ထဲမှာပါနေတော့သူလည်းသိစေခြင်းလို့ပါဆရာဟုတ်ဟုတ်ဟုတ်အဲ့တော့ကျွန်တော်ဒီဘက်ကဒီအာသာရလမ်းကသွားတဲ့မက်ဖို့နဲ့အပ္ပစရကံမျိုးတို့မှာလမ်းကသွားတဲ့မက်ဖို့ပေါ့နော်အဲအဲ့နှစ်ခုကမတူဘာကြောင့်မတူလဲဆိုတော့ဒီသတိပဋ္ဌာန်လမ်းကသွားတဲ့ပုဂ္ဂိုလ်ကဘယ်အစားလဲဆိုတော့သောတပတိမက်ပြီးမှသောတပတိဖို့သာဂမိမက်ပြီးမှသာဂမိဖို့အဲ့ဒါအနာဂမိမက်ပြီးမှအနာဂမိဖို့အရဟံမက်ပြီးမှအရဟံဖို့ဆိုအဲ့လိုသွားတာအဲ့တော့ तू ကကာယသင်္ခါရစိတ်ဓာတ်သင်္ခါရဝစီသင်္ခါရဖြစ်ဖြစ်ဆုံးပေါ့ဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးတဲ့အချိန်မှာပဲသတ္တပတိမဲ့လည်းဖြစ်တယ်သတ္တပတိဖို့ရောတစ်ခါလည်းတွေ့ပြီးဖြစ်တယ်ပေါ့သဘောတရားအဒီမှာဘာကြောင့်မဲ့ပြီးမှဖို့ပြရလဲဆိုတော့အဲ့တော့ဒီဘက်ကဖို့ကကတ္တဉဏ်ကိုပြောတာကတ္တဉဏ်ဆိုတာရတ္ထဖို့စိတ်ကြည့်ပဲသဘောတရားနော်အာဒီအချင်းခန္ဓာတစ္ဆာ၄ပါးပေါ်မှာတစ္ဆာဉဏ်ကိစ္စဉဏ်ကတ္တဉဏ်မဖြစ်သေးထိုခါနဲ့လောကသုံးပါးကိုဖျားဖြစ်ပြီးတော့ဉာဏ်ညာနိုင်သေးဆိုတော့ဖျားဖြစ်ဖို့ဉာဏ်ညာတဲ့နေရာကဘယ်ပေါ်မှာဉာဏ်ညာတာလဲဆိုတော့ကတ္တဉဏ်ပေါ်မှာဉာဏ်ညာထားတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့သတိထားဖို့လိုပါတယ်။ဟာ၊သူဘယ်အချိန်မှာဖျားပြုတ်ကိုရောက်လဲ။ငါကတ္တဉဏ်ကိုသိတဲ့အချိန်မှာဖျားပြုတ်ကိုရောက်ပါတယ်လို့ပြောတယ်။ဘာလို့လဲဆိုတော့ကတ္တဉဏ်ကိုရောက်တဲ့အချိန်မှာယန္တာဖြစ်မှရနိုင်တဲ့အခွင့်အရေးတွေအဲ့ကတ္တဉဏ်ထဲမှာစုပုံနေ။ဟလာအနာဂံတိဥပါဒံမချုပ်ဟလာ။အဲ့တော့ဘယ်ချိန်ကျမှဥပါဒံချုပ်တာလဲ။သတိပဋ္ဌာန်လမ်းကသွားမဲ့ပုဂ္ဂိုလ်များယန္တာဖြစ်မှဥပါဒံ၄ပါးလုံးအပြီးတိုင်းချုပ်တယ်။ဟလာ။တန္တရာအပြီးတိုင်းဘယ်ချိန်ကျမှရတာလဲ။ရဟန္တာဖြစ်မှရတယ်အနာဂံတော့မရဘူးတန်ត្រာတဲ့တဘောသွားအောင်မယ်ဟုတ်လားအဲ့တော့ရဟန္တာဖြစ်မှတန်ត្រာပြီးတိုင်းရတယ်ရဟန္တာဖြစ်မှပဲဝိသုံးမရက်ပြီးတော့မှကျွန်းတော်ဝင်ဝင်ရတယ်ရဟန္တာဖြစ်မှနောက်ဆုံးဇာတိကိုရတယ်ရဟန္တာဖြစ်မှနိဗ္ဗာန်ချမ်းသာကိုခံစားနိုင်တယ်အဲ့တော့ဒီဘက်ကဒီပညာဝိမုတ်တိလမ်းကသွားကြတဲ့ပုဂ္ဂိုလ်တွေရောအဲ့ရဟန္တာများရရှိထားတဲ့အခွင့်အရေးတွေနဲ့ထပ်တူထပ်မြအခုရမနေဘူးလားအဲရတယ်အခုတက္ကရာတိပြုတ်ပြီးအပဲလွတ်ခွင့်ရတာလေ။နောက်အဝိဇ္ဇာကုန်ပြီးတော့မှကိလေသာအစင်သေးတယ်ဆိုရင်အဝိဇ္ဇာလည်းချုပ်ပြီးတော့မှသံသရာရခွင့်ရတာလေ။နောက်ကကတ္တဉဏ်ကိုရထားပြတဲ့အတွက်ပြုတ်ဝဲကိစ္စအာလုံးကုန်။ပြုတ်ဝဲကိစ္စကုန်တဲ့ပုံမှာပြုတ်ဝဲကိစ္စကုန်မှာအောက်ဆိုကိလေသာတွေးလို့အရှိထားပြန်ပယ်ဦးမယ်ဆိုရင်သတ္တရာဒိဋ္ဌိဆိုဒိဋ္ဌိပါဒံလာပြီလေ။လာတဲ့အခါကျတော့ဥပါဒံချုပ်ပါမလား။ချုပ်ပါဘူး။အဲနောက်အခုကိလေသာအစင်သေးပါတယ်အစင်မရှိပါလို့သိတဲ့အခါကျတော့အရှိထားပြီးတခါပြန်ပယ်တဲ့အလုပ်ကလုံးဝမလာလုံးဆရာမလုပ်တော့လုံးဆရာမလုပ်မလုပ်တော့မလုပ်တော့တဲ့အတွက်ဘယ်ရာကိုမှအရှိထားပြီးပယ်တဲ့တွေ့တဲ့အလုပ်တွေကိုမလုပ်ဘဲနေနိုင်တဲ့ဒီကတ္တဉဏ်ကြီးကိုရသွားပြီဖြစ်တဲ့ပြကြောင့်မလို့ကျွန်တော်တို့ဒီဘက်လမ်းကပြင်ရလမ်းကသွားပြီးကတ္တဉဏ်ရတဲ့ပုံကိုယ်ကဥပါဒဏ်လေးပါစင်ချုပ်သွားတယ်ဟုတ်ကဲ့အဲ့တော့အဲ့ဒါတွေကိုသတိထားဖို့လိုပါတယ်ကျွန်တော်တို့ကအများရန်ဒီမှာလည်းကျွန်တော်ရေဖန်းတန်ဖန်းတော့အများရန်ပြောပါတယ်အားလုံးလည်းသိစေချင်ပါတယ်အကြိမ်မှာပြောတာသောတာပန်ဖြစ်ဖို့ကအဓိကလားဒိဋ္ဌိဝိသုကိစ္စပြုဖို့ကအဓိကလားဒိဋ္ဌိဝိသုကိစ္စပြုဖို့အဓိကလားအဲ့ဒါကိုမှဒိဋ္ဌိဝိသုကိစ္စပြုလို့မကြည်မကြည်နဲ့သေးပါဘူးသောတာပန်ဖြစ်ခြင်းသေးတယ်ဆိုတော့ကျင့်ပေါ့သဘောတရားဟုတ်လားအဲ့တော့ဒိဋ္ဌိဝိသုကိစ္စပြုဖို့ကပန်းနိုင်ဒိဋ္ဌိဝိသုကိစ္စပြုဖို့ကပြတ်မှန်ဟုတ်လားသောတာပန်ဖြစ်အောင်သူကဘာကြောင့်လောရတာလဲဆိုတော့ဟိုဘက်ကသတိပဋ္ဌာန်ကသောတာပန်ဖြစ်မှဒိဋ္ဌိပြုမှာမဟုတ်လို့သောတာပန်ဖြစ်အောင်လောရတာဒီတော့တော့မဖြစ်ရှင်လဲနေပါစေဒိဋ္ဌိဝိသုကိစ္စပြုတ်သွားပြီဆိုတော့အပယ်လွတ်မသွားဘူးလားအဲဒါဖြစ်ရင်ဘယ်ဟာအနှစ်ဘယ်ဟာသာမညာလဲဘယ်ဟာအဓိကလဲဆိုတာကိုကျွန်တော်တို့ကအဲ့နှစ်ခုကိုပန်းနိုင်ယူရမယ်သတိပဋ္ဌာန်ကသွားရင်တော့သူကတော့တော့ဖြစ်မှာကိုရမှာဟုတ်အဲညင်းလို့ရမလားညင်းလို့မရပါဘူးအဲညင်းလို့မရဘူးကျွန်တော်တို့ဒီမှာတော့တော့မဖြစ်ရှင်နေပါစေဒီဘက်ကအာယုန်နဲ့အစင်ရေပုဂ္ဂိုလ်တို့အစင်မဟုတ်ဘူးဒိဋ္ဌိနဲ့ဝိသိကိစ္စဒီခဏပြုတ်တယ်လားအပြီးတိုင်ပြုတ်သွားလားအပြီးတိုင်ပြုတ်တာပါဟိုဘက်ကသောတာပန်ဖြစ်အောင်ကျင့်ပြီးမှဒိဋ္ဌိဝိသိကိစ္စပြုတ်မှာဒီဘက်ကသောတာပန်ဖြစ်နေတာကိုပြောပြတာဟုတ်ပါဘယ်ဘယ်လန်းကသာမလဲဟုတ်လားဟုတ်လားဘယ်လန်းကသက်သာမလဲဘ
ယ်လမ်းကဟလာငင်းချမ်းခွင့်ရမလဲအဲ့ဒါစဉ်းစားရမှာပေါ့နော်အဲ့လိုပဲကျွန်တော်တို့ကဒီရဟနာဖြစ်မှဟိုကဥပါဒဏ်ချုပ်မှာဖြစ်ကိုဖြစ်ရမှာမဖြစ်ရင်ဥပါဒဏ်ကိုမချုပ်ဘူးအနာကနေရဟနာဖြစ်အောင်ကျင့်ကြံနေတဲ့ကိလေသာကိုရှိထားပြီးသူကပယ်မှာပဲအဲ့ဒါအတွက်သတ္တရဒိဋ္ဌိနဲ့ဟလာကိလေစီလာမှာပဲလာတဲ့အခါကျတော့ဟလာဥပါဒဏ်ကြီးကကျမ်းနေဘူးလားကျမ်းနေပါအဲကျန်းနေမှာပဲ။ဒါဥပါဒံချုပ်။ဒီဘက်မှာကျတော့ဥပါဒံအပြီးတိုင်ချုပ်သွားပြီလေ။တန်တာလည်းအပြီးတိုင်ရသွားပြီလေ။ကျွတ်တန်းလည်းဝင်သွားပြီလေ။ကိလေသာလည်းအစင်သေးသွားပြီလေ။ဒါဖြစ်ရင်ကိုယ်ဘက်ကရဟနာဖြစ်ဖို့အဓိကဘာကြောင့်ဖြစ်ရတာလဲ။ရဟနာဖြစ်မှဥပါဒံချုပ်မှာမို့လို့၄ချိန်ဖြစ်ဖြစ်ဆုံးပြီးမှတန်တာရမှာမို့လို့၄ချိန်ဖြစ်ဖြစ်ဆုံးပြီးမှဟလာနိဗ္ဗာန်ကိုအပြီးဝင်မှာမို့လို့သူကရဟနာဖြစ်မှကိုယ်သူကရမှာမဖြစ်ရင်မရဘူး။ဒါမှမဟုတ်သူကအာဟုထောမှာအမတို့လို့မရဘူး။ဟိုကျွန်တော်တို့ကြတော့ကဲအခုသံသရာရပ်ပြီ။ဒုက္ခလည်းကုန်ပြီ။ကိလေသာလည်းအစင်သေးပြီ။နိဗ္ဗာန်လည်းဝင်ပြီ။ကျွတ်တန်းလည်းဝင်ပြီ။နောက်ဆုံးဇာတိလည်းရပြီ။ရဟနာဖြစ်ဖို့အဓိကလား။ဥပါဒဏ်ချုပ်ဖို့အဓိကလား။ဥပါဒဏ်ချုပ်ဖို့အဓိကပါဆရာ။ရဟနာဖြစ်ဖို့အဓိကလားသံသရာရပ်ဖို့အဓိကလား။သံသရာရပ်ဖို့အဓိကပါ။ရဟနာဖြစ်ဖို့အဓိကလားကိလေသာအစင်သေးတာသိဖို့အဓိကလား။ကိလေသာအစင်သေးတာသိဖို့အရေးကြီးတယ်။အားလုံးဥပါဒဏ်ချုပ်တဲ့နိဗ္ဗာန်အကျိုးငါသာလင်ဘာနဲ့တကွာမြည်သူမစို့။အရမ်းမှအဓိကပြခြင်းရပါတယ်လို့ဘုရားပြောသွားတယ်။အဲ့တော့ဟိုဘက်ကဘာကြောင့်မလို့ရဟန္တာဖြစ်ဖို့အဓိကပြရတာလဲ။ရဟန္တာမဖြစ်သမျှဥပါဒဏ်မချုပ်ဘူး။သံသရာအပြီးတိုင်မရဘူး။ကျွတ်တန်းမဝင်ဘူး။ဒါကြောင့်မလို့ရဟန္တာဖြစ်မှကိုရမှဖြစ်တဲ့အတွက်ရဟန္တာဖြစ်အောင်အထောက်အကူဖြစ်ပါတယ်။ရဟန္တာမဖြစ်သမျှလည်းဥပါဒဏ်မချုပ်ပါဘူး။ကျွန်တော်တို့ကတော့ရဟန္တာမဖြစ်လည်းပဲဥပါဒဏ်ချုပ်ထားပြီးပြီ။သံသရာရထားပြီးပြီ။ဒါဖြစ်လို့ရှိရင်လာတပိဋကခေါင်းနဲ့တွေ့ရင် 100% လို့ပြောတယ်ကိစ္စအားလုံးပြီးပါတယ်လို့ဖရာတာဝန်ယူတာသဘောတရား။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကိုကိစ္စမပြီးပဲကျန်နေသေးတယ်။ဘယ်တော့ကျန်တာလဲဆိုတော့ရဟန္တာဖြစ်ခြင်းနဲ့ဆန္ဒလေးကျန်နေသေးလို့ပါ။ဟုတ်တယ်မလားသဘောတရား။ဟုတ်ပါတယ်။ရဟန္တာဆိုတာပုဂ္ဂိုလ်ယူခေါ်တာမဟုတ်ပါဘူးကျွန်တော်ပြောတဲ့ဉာဏ်ကိုခေါ်တာဖြစ်ပါတယ်။ဟုတ်တယ်မလား။အဲ့ဉာဏ်ကပဲဟလာသံသရာရက်ခွင့်နေရအောင်လှုပ်သွားတာကတ္တဉာဏ်ကလှုပ်သွားတယ်ဝိဇ္ဇောလုသွားတယ်ကတ္တဉဏ်ကလုသွားတယ်ပြုပကိစ္စကောင်လုသွားကတ္တဉဏ်လုသွားတယ်တန်တရာရအောင်လုတာလည်းကတ္တဉဏ်လုသွားတယ်ဥပါဒဏ်ချုပ်အောင်လုသွားတယ်ကတ္တဉဏ်ကလုသွားပါတယ်ဒါကြောင့်မလို့ကတ္တဉဏ်ရသွားတဲ့အချိန်မှာရဟနာဖြစ်မှရရှိနိုင်တဲ့အကျိုးအလုံးကကတ္တဉဏ်မှာရရှိနေပြီဖြစ်ပါတယ်အဲ့လိုနားလည်သွားမယ်ဆိုရင်ဘယ်ဟာတာမညာလဲဘယ်ဟာအဓိကလဲဆိုတော့ခွဲချမ်းစိတ်ဖြာပြီးတော့အဓိကဆိုတော့လည်းဘုရားကထောက်ခံပေးသွားတယ်ဥပါဒဏ်ချုပ်တဲ့နိဗ္ဗာန်အကျိုးငါသာလဲအဲ့ဒါတကွာပြည်သူမစုငါတမအဓိကမြင်ချင်ရပါတယ်ပြောပါတယ်အဲ့တော့မလို့ကရဉဏ်ရသွားတဲ့အချိန်မှာအဲ့ဒါရတ်ဘူစိတ်ကိုရသွားပါပြီ။ဟိုလိုဖြစ်ဖြစ်ဆုံးပြီးတော့မှမဲ့နဲ့ဖို့နဲ့တရွဲလေးလာတာမဟုတ်ပါဘူး။ဟုတ်တယ်မလား။ဓမ္မဒိဋ္ဌိသုံးမျိုးထဲမှာဒီကရဉဏ်ဆိုတဲ့ဘုဓမ္မဒိဋ္ဌိကိုဓာတ်လိုက်ဟောဓမ္မစကြာမှာဓာတ်လိုက်ဟောကြားပြီးတော့မှဟလာနားလည်အောင်ဟောပြပေးလိုက်တဲ့သာသနာသည်ဓမ္မစကြာသာသနာပညာသာသနာလမ်းဖြစ်ပါလေ။ဟုတ်။ရောက်ဆိုရင်အဆင်ပြေမလားမသိဘူး။ကြည့်ပါလေဆရာတာရုပါဆရာကျွန်တော်လည်းသူ့တော့ရှင်းသားပြီးပါဆရာကောင်းပါလေဆရာဟုတ်မင်္ဂလာပါဆရာမင်္ဂလာပါမင်္ဂလာပါဆရာမင်္ဂလာပါဆရာတပည့်တော်ဆရာမရင်သိင်းဝင်းရဲ့တပည့်ပါဟုတ်ကဲ့ပါမညွှန်ဝေခေါ်ပါလေဆရာဆရာမိုင်းနဲ့ဒီတရားတွေကိုနားယူတာနှစ်လကျော်ကျော်တော့ရှိသွားပါပြီဆရာအဲ့ဒီမှာသမီးဒီတရားကိုပိုင်းခြားရင်းနဲ့တိလာရာမှာဟုတ်။အောက်ကြာနေဆ iamma ကြီးနဲ့တရားကိုပိုင်းခြားနေရမှာတော်တော်လေးဟိုတည်ငြိမ်မှုရရှိပြီးတော့အာယုံလည်းမလွင့်မဲနဲ့နာယူဝဲလောက်တိတိကိုယူနိုင်ခဲ့ပါတယ်။အဲ့ဒီအတွက်လည်းပီတိဖြစ်မိပါတယ်။အဲ့ဒီပီတိအပြင်နောက်တစ်ရက်မှာသမီးရဲ့ဒူလေးတယောက်ကဖရာတရားဝါသနာပါတဲ့အတွက်သူ့ကိုဒီဝိမု ക്തി သင်္นานကိုတမီလမ်းညွှန်ပေးပါတယ်သူကလည်းလိုက်နာပါမယ်လို့ပြောတဲ့အတွက်တမီသူလိုက်ပါလာတာကိုဝန္တာပီတိဖြစ်မိပါတယ်အဲ့ဒီအချိန်နဲ့ပီတိနဲ့နေမိတာကကြာသွားတဲ့အတွက်တမီတရားကိုပြန်ပြီးတော့နေစဉ်ပိုင်းခြားတဲ့အချိန်မှာပိုင်းခြားတဲ့အချိန်မှာဒီပီတိကြီးကတမီရဲ့မနောဝိညာဉ်မှာတော်တော်လေးကိုလာပြီးတော့ချမ်းသာခွင့်ရရတယ်ပေါ့ဓမ္မယတာခံစားခွင့်ရရတယ်ပေါ့အဲ့ခံလေးလို့ဖြစ်တာပေါ့ဆရာ
ီမနောညမှာဓာကြီးကိုတမီမဟုတ်မှန်းလဲတည်တယ်အာယုံရိမ့်မှန်းလဲတည်တယ်ဒါပေမဲ့ဒီဖြစ်နေပါတယ်ဆရာတမီတိတိနဲ့ဒီဓာကြီးကိုလွတ်မချနိုင်ဘူးအဲ့ဒါကိုလွတ်ချနိုင်ခြင်းနဲ့ဘလို့များလွတ်ချလို့လည်းမရဘူးဆိုတာပယ်လို့လည်းမရဘူးတွဲလို့လည်းမရဘူးဆိုတာတမီကတည်ရယ်တိတိနဲ့လည်းဓာကြီးကဒီအာယုံကြီးဝင်နေတာကြီးကိုဘလို့များတမီပိုင်းချလို့နိုင်အောင်ဆရာလမ်းညွှန်ပေးပါလို့အဲ့တစ်ချက်နောက်ဒုတိယတစ်ချက်လည်းမြည်စရာရှိပါတယ်ဆရာဒုတိယတစ်ချက်ကတော့သမီးအာယုံမှတ်တဲ့အချိန်မှာသမီးအိမ်မှာသမီးကမဟာဘောဒီကိုဖွင့်ထားပြီးဖွင့်ထားလေးရှိပါတယ်မနေ့ဝိုးလင်း6နာရီကျော်ကနေပြီးတော့နေ့လယ်သမီးတို့တနာရီခွဲအထိပေါ့နော်ဖွင့်ထားလေးရှိရဲ့အဲ့အချိန်မှာဆရာရဲ့တင်ကြားဆရာနဲ့ဆရာမကြီးရဲ့တင်ကြားပို့ချတဲ့အတိုင်းသမီးနာယူပြီးတော့တရားပိုင်းခြားပါတယ်အဲ့အချိန်မှာဆရာတော်ကြီးတွေဟောတဲ့တရားသမီးပိုင်းခြားချိန်မှာဟုတ်ဟုတ်တတ္တာအယုံမှာလာထိတယ်ထိတဲ့အခါမှာတချို့ဒီသူတို့ရဲ့သတိပဋ္ဌာန်သူတို့ရဲ့သတိပဋ္ဌာန်မှာယုံ nant ကိုတမီယုံ nant မရှိတာကိုဆရာတို့ရဲ့ပိုင်းခြားမှုကြောင့်သိနေတာဖြစ်တဲ့အတွက်သူတို့ရဲ့ယုံ nant ဆိုတာကိုတမီမယူပါဘူးမယူပေမဲ့သူတို့ဟောကြားတဲ့အထဲမှာဒီမက်ကင်၈ပါးအကြောင်းပါလာတယ်တစ္ဆာ၄ပါးတပြိုင်နက်အကြောင်းပါလာပါတယ်အောင်စိုက်ကြဆရာတော်ကြီးအဲ့အောင်စက်ကြဆရာတော်ကြီးရဲ့တစ္ဆာလေးပါးတစ်ပြိုင်နက်နဲ့မက်ကင်၈ပါးကိုတမိနာယူပြီးတော့ပိုင်းခြားနေမိပါတယ်အဲ့ဒီလိုပိုင်းခြားနေမိတာရောမှန်ကန်ပါရဲ့လားလို့တမိသိချင်ပါတယ်ဆရာတမိကိုလမ်းညွှန်ပေးပါဟုတ်ပါပြီဟုတ်ပါပြီရတယ်လဲလို့မရှိပါတော့နဲ့ရပါပြီအဲ့တော့ဟာကျွန်တော်တို့ဒီဝိမုတိလမ်းကသွားတဲ့အခါမှာဓမ္မယတနဲ့ဝိမုတိယတဆိုပြီးတော့နှစ်ခုရှိပါတယ်အခုရှိတဲ့အခါကျတော့ဓမ္မယတ္တာတော့ကျွန်တော်တို့မနောကအဲ့ဒါအမတမဒီဓမ္မယတ္တာကိုနှစ်သက်ပါတယ်။အဲဆိုသူကသောမနတ္တဝေနာနဲ့ငြိမ်းမှုတွေနဲ့ရှင်ပြီးတော့ဖြစ်တဲ့အတွက်အဲ့ဓမ္မယတ္တာကိုကျွန်တော်ဟိုတနေ့ရအောင်ပြောပါမယ်။အဲ့ဒီပီတိတွေပတ္တိတွေအာမနောကအမတမဟဲ့လားနှစ်သက်တယ်အဲဇံပီတိပေါ့နော်ဇံပီတိဟုတ်ဇံပတ္တိတွေဖြစ်ပါတယ်။အဲ့ဒါတွေကတော့အလားဝေနာနဲ့ရှင်ပြီးဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကမမြဲတဲ့တရားတွေဖြစ်တယ်ဟလားအဲ့တရားတွေကလည်းပဲတန်ត្រာတွေကနေဟလားယာယီငြိမ်းချမ်းမှုကိုတော့ပြီးတယ်ဒါပေမဲ့တန်ត្រာတွေကလုံးဝဟလားထမ်းမြောက်နိုင်စေတဲ့အကြောင်းတရားတွေတော့မဟုတ်ပါဘူးအဲ့ဒါကိုနားလည်ရမယ်အဲ့တော့သူ့ကိုကျွန်တော်တို့ထွက်ချခြင်းနဲ့ဆိုရင်လွယ်လွယ်လေးပါပဲသူ့ကိုဖြစ်အောင်မဖြစ်အောင်လည်းလုပ်လို့မရဘူးဖြစ်ပါစေလို့အကြောင်းပြလို့လည်းမရတယ်လို့မဖြစ်ပါနဲ့လို့လည်းဒါလို့မရပါဘူးအဲ့ဖြစ်ရင်မကောင်းဘူးလို့ပြောရင်လည်းဖြစ်ရင်လည်းကောင်းပါလေဒါပေမဲ့ကျွန်တော်တို့ကဟိုတန်တရာကထွက်ရောက်တဲ့လမ်းကိုသွားမှာဖြစ်တဲ့အတွက်ဟလားပီတီထဲမှာနှစ်ခုရှိတယ်ဟလားဇံပီတိနဲ့ညံပီတိဇံပီတိဆိုတာတွေကကျွန်တော်တို့ဥယျာဉ်နာရင်သိခြင်းနဲ့ဘဝရဲ့ခန္ဓာရဲ့အဆုံးမှာဟလားဥနာတိနဲ့ရင်ဆိုင်ရတဲ့အခါမှာကျွန်တော်တို့ဆင်းရဲတဲ့ဝေဒနာတွေနဲ့ရင်ဆိုင်ရတယ်အဲ့ရင်ဆိုင်ရတဲ့အခါမှာဇံပီတိတွေအကုန်ကုန်ပါလေနောက်ဆိုနာကျင်တဲ့ဝေဒနာတွေကိုဒီချမ်းသာကြီးကတိုးမပေါက်ဘာကြောင့်မလို့အသေးမှကြတော့တော်တော်များများဆိုရဇံတော့ရတဲ့ပုံစံတွေတောင်မှဟလာပြုတ်ကျသွားကြလို့11ခုကို11လိကြတာ11လိတာဘာကြောင့်11လိတာလဲဆိုတော့ဟိုဒီဝေနာတက်မလာခင်မှာဒီဇံချမ်းသာတွေနဲ့တည်မယ်ဆိုရင်မြမပြီလောက်တော့ရနိုင်တယ်လို့ဒီရန်နေသိထားကြတယ်အဲ့လိုသိထားကြတဲ့အတွက်ဘုရားရှင်ငုတ်တုတ်ရှိတဲ့အချိန်မှာတောင်မှဟလာဒီမြမပြီကိုသွားလို့တဲ့အတွက်ဝေနာတွေတေကန်ဒီဝေနာတွေမတက်ခင်မှာဟလာ11လိကြတာဖြစ်ပါတယ်ဒါပေမဲ့တရားရှင်ရှိတဲ့အတွက်အဲ့တန်ဃာတွေကတော့တရားတရားဟောလိုက်တဲ့အတွက်သူလည်းဝိမုတိဉာဏ်ကတ္တဉာဏ်တွေရပြီးတော့ရဟနာတွေဖြစ်သွားကြပါတယ်ဘုရား3ပါးမြောက်တဲ့အထိဘုရားပြညတ်ထားတာမရှိပါဘူး3ပါးကြော်ပြီးတော့မှသာကိုကိုကို11လိတမတရားဆိုရဲဒါဝင်းဤတော်ထုတ်ပြန်လာတာဖြစ်ပါတယ်ဒါကြောင့်မလို့ဆိုလိုချင်တာကအဲ့ဒီဓမ္မယတ္တတွေဟာဓမ္မယတ္တတွေဟာဝေဒနာတွေဖြစ်တဲ့အတွက်ဟုတ်လားအဲ့ဒီဝေဒနာတွေကတော့ကျွန်တော်တို့ဟိုတန်ត្រာကနေထွက်မြောက်နိုင်တဲ့အဓိကအကြောင်းတရားတွေမဟုတ်ပါဘူးမနှောရင်ကိုတော့ငြိမ်းချမ်းစေပါတယ်မက်ဖို့ရဲ့အထောက်ပံ့တွေတော့ဖြစ်ပါတယ်ဟုတ်လားလုံးဝတန်ត្រာထွက်မြောက်တဲ့တရားတော့မဟုတ်ပါဘူးဒါကြောင့်မလို့အဲ့တရားတွေလာရင်ပယ်လဲမပယ်ပါနဲ့တွယ်လဲမတွယ်ပါနဲ့အဲ့သူ့ကိုလွတ်ရှားခြင်းနဲ့လွယ်လွယ်လေးပါပဲအဲ့ဒါပီတိလို့သိပါအဲ့ပီတိတွေကအာယုံလို့သိပါအဲ့ဒါပုဂ္ဂိုလ်တရမဟုတ်လို့သိပါအဲ့ဒါတွေကအစင်မရှိဘူးလို့သိမှဆိုရင်အဲ့ဒါလွတ်ရှားခြင်းပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါပရမမေဟုတ်တယ်ပေါ့နော်အဲဟုတ်ကဲ့ပါနောက်တစ်ခါရမေဟု
โอเคနောက်ဒုတိယမိကမှာတော့အခုတစ္ဆာတွေဟိုအခုကဥမ္မုဒိခေတ္တရောက်လာပြီဖြစ်တဲ့အတွက်ဒီတစ္ဆာတွေ ያ တွေနောက်ဆိုရင်တို့ကျွန်တော်တို့ကတော့ဒါခေဥမာဒါဟိုတစ္ဆာလေးပါးတရားကိုမနေဟောယူရတာပေါ့နော်နောက်ပိုင်းဆရာတော်တွေကတော့ဟလာဒီတစ္ဆာတရားတွေသူတို့လည်းသိအောင်ကြိုးစားလာပြီးတော့ဟောလာကြမှာပဲလို့ကျွန်တော်ထင်ပါတယ်အောက်ဆိုတော့ဘုရားရှင်ရဲ့သာသနာဟလာအရိယတစ္ဆာသာသနာဖြစ်တယ်အဲ့ဒီကဒီမြလည်းပဲမဘုနိဗ္ဗာန်ကိုဘယ်သူမှမရနိုင်ရဘူး။ဒါကြောင့်မလို့သစ္စာတိမသာလည်းကျွန်တော်တို့ဒုက္ခကုံဆုံးတဲ့နေရာတွေရောက်ကြရကြပြီးတော့အရိယသစ္စာတွေသိဝင်ရပြီးမှနိဗ္ဗာန်မဖို့မျက်မှောက်ပြုနိုင်ကြမယ်။နိဗ္ဗာန်ဝင်နိုင်ကြမှာဖြစ်ပါတယ်။ဒါသစ္စာလေးပါးတစ်ပြိုင်တည်းကအဲ့ဒါဘယ်လိုပြိုင်မှာလဲဆိုတော့သိဖို့လိုတယ်။ဒါကအရိယသစ္စာကိုဟောပြမယ်ဆိုရင်အဲ့ဒီအရိယသစ္စာဘယ်နေရာမှာရှိတာလဲဆိုတာလည်းသိဖို့လိုပါတယ်။လာတကယ်ခန္ဓာမှာဖြစ်နေတဲ့သစ္စာ၄ပါးဆိုတော့နိဗ္ဗာန်မရနိုင်ဘူးအရိယသစ္စာမဟုတ်ပါဘူးအရိယသစ္စာဆိုတော့ပိုင်းခြားတကယ်ခန္ဓာနဲ့အာယုံခန္ဓာနှစ်ခုမှာဟာသစ္စာထိုက်တဲ့ခန္ဓာတွေကဟာအာယုံဥပါဒခန္ဓာတရားတွေသာဖြစ်တယ်လို့ဟာအဲ့လိုဟောကြားလာပြီဆိုရင်တော့ဟာအမတန်မှဝမ်းသာစရာကောင်းတဲ့ဟာဝိမုတိသာသနာကိုထွန်းလင်းလာပြီလို့ပြောရမှာပေါ့နော်ဒါအောင်လို့အဲ့သစ္စာ၄ပါးလုံးကအာရုံနိကမှာမရှိပါဘူးအာယုံမှာပဲရှိပါတယ်ဥပါဒခန္ဓာဒုက္ခသစ္စာအဲဒီဥပါဒခန္ဓာဒုက္ခသစ္စာဖြစ်ပါတယ်ခန္ဓာနှစ်စုံကိုပိုင်းခြားပြီးတော့တကယ်ခန္ဓာနဲ့အာယုံဥပါဒခန္ဓာမှာသစ္စာထိုက်အောင်ဆင်းရဲစေတဲ့ခန္ဓာအရိယာတို့သိတဲ့ဒုက္ခသစ္စာအာယုံခန္ဓာဖြစ်ပါလို့နားလိုက်ပြီဆိုရင်တော့အရိယာသစ္စာကိုဟောကြားတာဖြစ်ပါတယ်ဒါနာယူရတဲ့လူတွေလည်းပဲသိကြပေါ့အဲ့ဒီနေရာမှာတည်းပဲဥပါဒခန္ဓာသိပြီးတော့ဒိဋ္ဌိပြုတ်ပြီးတော့အပယ်လွတ်ခွင့်ရကြမှာဖြစ်ပါတယ်ဒုက္ခသစ္စာသိပြီးတော့မှဟဲ့အဲအဲ့တော့တော့ကအကိလေသာလို့ခေါ်တဲ့လောဘဒေါသမောဟတွေကလည်းသုမတ္တသစ္စာတွေကလည်းအာယုံပဲလို့သိရမယ်။သိပြီးတော့မှအဲ့သစ္စာနှစ်ပါးအဖြစ်တရားသာဟုတ်တယ်အရှိရာမဟုတ်ဘူး။အဲ့ဒါထာဝရမရှိတဲ့တရားတွေပါလို့သိမြင်ခွင့်ရမယ်ဆိုရင်အဲ့ဒီကိလေသာဖြစ်ရနေရမှာဟုတ်လား။အယုံနဲ့ဒုက္ခဖြစ်ရနေရမှာလည်းနိဗ္ဗာန်ကပေါ်ပါတယ်။နိဗ္ဗာန်သစ္စာကြီးကတခြားတည်းရှိနေပါတယ်။အဲ့တော့မဟုတ်ဆရာဘကြီးကပြောသွားတယ်။ဟုတ်လား။အဓိသီလအဓိစိတ်ဓာအဓိပညာဖြစ်ခြင်းယင်မဂ္ဂင်၈ပါးဖြစ်ခြင်းယင်ဒုက္ခသစ္စာနဲ့និရောဓသစ္စာကိုပြိုင်မြင်အောင်လုပ်ပါဒုက္ခသစ္စာမရှိတော့မှနိဗ္ဗာန်ပေါ်လာမှာမဟုတ်ဘူးဒုက္ခသစ္စာဖြစ်စဲမှာနိဗ္ဗာန်ပေါ်အောင်ဒါကြောင့်မလို့ဒုက္ခသစ္စာနဲ့និရောဓသစ္စာကိုပြိုင်မြင်နိုင်ခဲ့ယင်ဘယ်သူမှသွားမမေးပါနဲ့မိမိရဲ့တဏ္ဍာမှာအဓိသီလအဓိစိတ်ဓာအဓိပညာကိမ့်ပြီဆိုတာဝိဒါရိဇဘတ်တော်ရဲရင်ဆိုတာကြီးညာလို့ရပါပြီ။မဂ္ဂင်၈ပါးပြည့်ပြီလို့လည်းကြီးညာလို့ရပါပြီ။ဒါကြောင့်မလို့ဒီရုံဏဖြစ်စဲမှာပဲဟလာဒုက္ခသစ္စာဖြစ်တယ်။အဲဒုက္ခသစ္စာဖြစ်စဲမှာပဲဒီဒုက္ခကြီးကဖြစ်နေပြီမဲ့အစင်မရှိတဲ့တရားကြီးပဲလို့နားလည်ရင်အဲ့ဒါဒုက္ခသစ္စာနဲ့နိရောဓသစ္စာကိုပြိုင်မြင်တာဖြစ်ပါတယ်။ပြိုင်မြင်ပြီးတော့အတိသီလအတိစိတ်အတိပညာတည်ခွင့်ရတာဖြစ်ပါတယ်။အဲ့လိုပဲကိလေသာမြင်ရဲစဲမှာပဲလောဘဒေါသမောဟတွေမြင်ရဲစဲမှာပဲဒီလောဘဒေါသမောဟတွေဟာပုဂ္ဂိုလ်တ ত্ত্ব လည်းမဟုတ်ဘူးအာယုံအရေးကြီးအဖြစ်တရားသာဟုတ်တယ်အစဉ်သေးနေတဲ့တရားတွေပဲလို့သိရင်အဲဒီလောဘဒေါသမောဟဖြစ်စဲမှာပဲនិရောဓသစ္စာဆိုတဲ့သမုဒယသစ္စာနဲ့និရောဓသစ္စာကိုပြိုင်မြင်တာဖြစ်ပါတယ်အဲ့လိုပြိုင်မြင်ရင်ကျွန်တော်ကျမတို့မှာအဓိသီလအဓိစိတ်ဓာအဓိပညာဖြစ်သေးသလားလို့မေးစရာမလိုပါဘူးအဲ့လိုပြိုင်မြင်ခွင့်ရပြီဆိုရင်အဓိသီလအဓိစိတ်ဓာအဓိပညာဖြစ်ပါပြီမဂ္ဂင်၈ပါးပြည့်ပါပြီနိဗ္ဗာန်ကိုမြင်ပါပြီအဲ့လိုပဲမေဃသစ္စာကြီးနဲ့ဟုတ်လားမေဃသစ္စာကြီးနဲ့အဲ့ဒါနိရောဓသစ္စာကြီးကိုဖြိုင်မြင်ခွင့်ရပြီဆိုရင်မဟုတ်ဆရာဘကြီးကတော့ပြောတယ်ဘယ်လိုရှုမှတ်ပွားများတဲ့စိတ်ကိုပြန်မရှုရဘူးတဲ့အဲ့လိုပြောတယ်ရှုမှတ်ပွားများစိတ်ကိုဟုတ်လားဘာကြောင့်သတိပဏ္ဏလမ်းကမရှုခိုင်းတာလဲဆိုတော့ရှုမှတ်ပွားများစိတ်ကိုရှုလို့ရှုမှတ်ပွားများစိတ်မရှိဘူးဆိုရင် तू ကမရှုမှတ်ရှုမှတ်ပွားများလို့ရတော့မှာမဟုတ်ဘူးဒါကြောင့်မလို့အဲ့မေဃသစ္စာကိုမဉ္ဇဉ်ကြီးကိုဖြစ်ပြမရှုခိုင်းပါဘူးဆိုရယ်ကျွန်တော်တို့ဝိမုတ်တိလမ်းကသွားမဲ့ပုံကိုယ်တွေကအဲ့ဒီတိရစိတ်ကြီးကိုပဲပြန်ပြီးတော့မှဒုက္ခသစ္စာလို့တိရစိတ်သမုဒ္ဒသစ္စာလို့တိရစိတ်အဲ့ဒုက္ခသမုဒ္ဒဟိုတုံညလို့တိရမဉ္ဇဉ်ပေါ့အဲ့မဉ္ဇဉ်ကြီးကိုပင်ကျွန်တော်တို့အရှုခံတရားဖြင့်ပြန်ရှုရပါတယ်အဲ့မဉ္ဇဉ်ကြီးကိုဒီပင်လင်းဘာလို့လဲဆိုတော့အဲရှုမှတ်ပွားများတဲ့စိတ်ကလည်းအနတ္တပဲနော်လို့သူကဟောနတ်တာဆိုရှုမှတ်ပေါ်များစိတ်ကအာယုံ။ဟော။အဲ့တော့ကျွန်တော်တို့မြင်ခွင့်ရတဲ့အခါကျတော့အာယုံမှာပဲမြင်ခွင့်ရတယ်။သူရှိရင်ဆင်းရဲနေမယ်။
ရိတ္တတော်အနတ္တအဲမရှိတာကြီးကိုမရှိအောင်ရှုရတာဒီကျွန်တော်တို့ဒီဘက်လမ်းသွားရင်ဒါအရှိနေပဲအနစ်သာလားမရှိဘူးဒါအောင်အဲရှုမှတ်ပါများစိတ်ကြီးဟာဟလာအခုကြည်လည်းမရှိဘူးအရင်ကကြည်လည်းမရှိဘူးနောင်ကြည်လည်းမရှိဘူးအဲရှုမှတ်ပါများစိတ်ကြီးကိုအစင်မရှိပါဘူးလို့နားလည်မယ်ဆိုရင်အဲမက္ကသစ္စာနဲ့နိရောဓသစ္စာကိုတပြိုင်တည်းမြင်နိုင်ခဲ့မယ်ဆိုရင်အဲ့ဒါမဲ့ညာမဟုတ်ပါဘူးဖူညာဖြစ်ပါတယ်အဲ့တော့ဘုဂုစရာကြီးပြောသွားတာတော့အခုနဒုက္ခသစ္စာနဲ့ညောသစ္စာကိုပြိုင်မြအောင်လုပ်ပါတခုတည်းပြောသွားတာအခုကျွန်တော်တို့ဝိမုတ်တိသမားတွေအတွက်ကတော့အဲ့ဒီရှုမှတ်ပွားများတဲ့ဟလာ message ကြီးကိုညောသစ္စာနဲ့ပြိုင်မြအောင်တွေးနိုင်မယ်ဆိုရင်ရှုမှတ်ပွားများစရာကိစ္စအစဉ်ပြီးဆုံးမှလို့နားလည်မယ်ဆိုရင်အဲ့စိတ်ကဖူစိတ်ဖြစ်ပါတယ်အဲ့ရှုမှတ်ပွားများမှုတွေရပ်နှားပြီးတော့နေနိုင်တဲ့စိတ်ဖြစ်ပါတယ်ဒါမှလို့အဓိသီလအဓိစိတ်ဓာအဓိပညာဖြစ်ပါတယ်သူကဗာလဲမဂ်ဂင်ရှင်းပါမဟုတ်ဘူးဘုဂင်ရှင်းပါရဲ့ဘုဂင်ရှင်းပါတဲ့မှာဗာလေးပါလဲအဓိပညာရှိပိသာပညာအဲရှိပိသာပညာဆိုတာဗာလဲတစ္ဆာ၄ပါးတပြိုင်တည်းဖြစ်နေခြင်းကဘယ်သူမှလှုပ်ထားတာမဟုတ်သူကသူရှိနေတာပါအဲသူကသူရှိနေတဲ့တစ္ဆာ၄ပါးတပြိုင်တည်းကိုသိမြင်ခြင်းဟာရှိပိသာပညာဖြစ်ပါတယ်ဒါကရှိပိသာသမารိအဲ့ပြောင်းလဲစိတ်တွေကိုအာယုံမှာကျွန်တော်တို့ပေါ်လာမှာပဲဒီပြောင်းလဲစိတ်တွေကအာယုံအခုကြည်လဲမရှိဘူးပြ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 အရင်တော့ကြည်လဲအာယုံပြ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 မရှိဘူးနောက်ကြည်လဲအာယုံပြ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 မရှိဘူးအစဉ်မရှိပါဘူးလို့သိနိုင်မယ်ဆိုရင်ပြောင်းလဲစိတ်အစဉ်မရှိလို့သိရင်တည်ရင်လဲစိတ်ကြီးကအစဉ်ရှိတယ်လို့နားလဲသွားတာရှိပြီးသားသမားကြီးဖြစ်ပါတယ်အားမထုတ်ပါဘူးသူ့အတူရှိနေအဲ့ဒီကျွန်တော်တို့သတိပ္ပံကတော့ဒီသမားကြီးတွေရှိအောင်အားထုတ်ရမယ်ဒီမဲ့ပညာဖူပညာတွေရှိအောင်အားထုတ်ရမယ်ပြောတယ်ကျွန်တော်ဒီဘက်လမ်းကတော့ဘာကြောင့်တက်တာလဲလို့မေးတဲ့အခါကျတော့အဲ့ဒီအရတ်ဖို့ပညာကြီးကိုသစ္စာ၄ပါးတပြိုင်တည်းလို့သိတဲ့ပညာကြီးအရတ်ဖို့ပညာဖြစ်ပါတယ်။အဲ့သစ္စာ၄ပါးတပြိုင်တည်းဖြစ်နေတာလည်းပဲဘုရားလုပ်ထားခဲ့ရလဲမဟုတ်ကျွန်တော်ကျမတို့အထုတ်ထားလဲမဟုတ်သဘာဝကြီးကတပြိုင်တည်းရှိနေတာဖြစ်တဲ့အတွက်ဒါရှိပိသားပညာဖြစ်ပါတယ်။ဒါမှမဟုတ်တကရှိပိသားသီလအဓိသီလလည်းရှိပိသားသီလလို့ကျွန်တော်တို့ပြောတာဘာကြောင့်ရှိပိသားသီလလို့ပြောတာလဲဟလာကာယကံဝစီကံမနောကံထဲမှာဟလာအဓိကမနောကံကအဓိကကာကံစီကံကတော့ကျွန်တော်တို့၅ပါးသီလ၈ပါးသီလနဲ့ထိန်းလို့ရတယ်။ဟုတ်လား။ဉာဏ်စက်ခွန်းစက်သိခါဘုံနဲ့ထိန်းလို့ရတယ်။အဲ့ဒီမနောဒုစရိုက်ကြတော့ဟုတ်လားရှိသမျှသီလနဲ့ထိန်းလို့မရတော့ဘူး။ तू ကမဲ့ညာဖူညာကြီးနဲ့တတ်မှအဘိဓမ္မသိတဲ့တရားဖြစ်ပါတယ်။ဒါမှမဟုတ်အဘိဇ္ဇာပြဘာရမိစ္ဆာတေတိ။အဘိဇ္ဇာပြဘာရဆိုတဲ့တရားတွေကလည်းအာယုံမဲ့ပုဂ္ဂိုလ်တရားမဟုတ်ဘူး၊သူငါမဟုတ်ဘူး။ तू ကလည်းအစင်မရှိတဲ့တရားပဲလို့သိရင်အဲ့ဒါအဘိဓါပြဘာရဖြစ်တဲ့တရားတွေလည်းစင်ကြယ်ပါလို့သိရင်အဲ့ဒါအဓိသီလလို့ခေါ်ပါတယ်ဟုတ်လားသုံးညမြင်တဲ့အခါမှာ62ပါးသောမိစ္ဆာဒိဋ္ဌိဟာအစင်မရှိပါဘူးလို့သိရင်အဲ့ဒီမိစ္ဆာဒိဋ္ဌိဟူသည်မျှသုံးညမြင်တဲ့အချိန်မှာအကုန်လုံးသိပါတယ်ဒါကြောင့်မလို့အဓိသီလလို့ခေါ်ပါတယ်အဘိဓါပြဘာရမိစ္ဆာဒိဋ္ဌိသုံးခုလုံးကမရှိတဲ့တရားတွေပဲဖြစ်ပါတယ်အစင်သိနေတဲ့တရားတွေပဲဖြစ်တယ်လို့နားလည်ရင်အဲ့ဒါအဓိသီလဖြစ်ပါတယ်ဒါကြောင့်မလို့အဓိသီလအဓိစိတ်ဓာတ်ဟလာအဓိပညာစတာပေါ့အဓိပညာအဓိစိတ်ဓာတ်အဓိသီလဆိုရက်ဒီသီလ၃ရက်စလုံးမှာဒီဝိမုတ်တိပညာကိုလိုက်စားကြတဲ့ပုံကိုယ်တွေဘလို့နားလည်ခွင့်ရသွားမှာလဲဆိုတော့အရှင်ရှိနေတဲ့တရားတွေပဲလို့နားလည်ခွင့်ရပြီဆိုရင်မိမိကိုမိမိအရတ်ဖူကြီးကိုပိုင်းဆိုင်နိုင်တဲ့ပုံကိုယ်တွေအဖြစ်ကိုတေချာပေါက်ရောက်ရှိနေတဲ့ပုံကိုယ်တွေဖြစ်ပါတယ်ဆိုတာနားလည်ခွင့်ရပြီးတော့မှဟလာအမတန်မှခက်ခဲတဲ့ဟလာမဉ္ဇဉ်ပူညာတွေကိုရရှိမယ်ဧဝံချမ်းသာတွေလည်းသစ္စာ၄ပါးတပြိုင်တည်းမြင်ရင်ဒုက္ခအစဉ်ကုံဆုံးသွားပြီးတော့တရားတွေအလုံးဝသာရဆင်ကျေလို့သိသွားတဲ့အတွက်ကုံဆုံးတဲ့အတိုင်းဆင်ကျေတဲ့အတိုင်းအာမထုတ်ရပဲနဲ့နေနေသွားတဲ့လမ်းဖြစ်ပါတယ်။အဲ့လမ်းကိုရသွားပြီဆိုရင်ဘုရားရိယတို့ခံစားတဲ့ဧဝံချမ်းသာနဲ့ကျွန်တော်တို့ခံစားတဲ့ဧဝံချမ်းသာနဲ့ဟာထတ်တူထက်မြခံစားခွင့်ရသွားကြတာဖြစ်ပါတယ်။ယန္နာဖြစ်မှရရှိလာမဲ့အကျိုးကျေးဇူးတွေအလုံးကိုလည်းပဲကျွန်တော်တို့ပိုင်ဆိုင်ရရှိကြပြီးတာဖြစ်ပါတယ်။ဒါမှမဟုတ်ဒီဝိမုတ်တိသာသနာငါ့ရဲ့တော့ဝိနည်းပြီးဒီမှာသာသနာ300စလုံးကိုအမြတ်ထုတ်မယ်ဆိုရင်ဝိမုတ်တိရတာတပါးသာနဲ့ရပါတယ်။နတ္ထိတန္တိသမံဒုက္ခ။ဒီဝကိစ္စကုံရာဖြစ်တဲ့ဝေနာမဟုတ်တဲ့နိဗ္ဗာန်ချမ်းသာတဲ့ပူ၍ချမ်းသာသောချမ်းသာခြင်းမျိုးသည်နတ္ထိမရှိဘူးတဲ့။သူ့ရဲ့သာသနာ300စလုံးတဲ့ခေါင်းပေါ်တင်ပြီးဟောကြားသွားတာဝိမုတ်တိရတာအတွက်ဖြစ်ပါတယ်လို့ဘုရားကြီးညာသွားပါတယ်။အဲဒီဝိမုတ်တိရတာတွေကိုကျွန်တော်တို့ကဟိုရဲရဲချင်းဘောပြောမဲ့ပုံကိုယ်တွေမရှိတဲ့အတွက်ဒီဟာတွေကိုခံစားခွင့်ဟလာအရာကြတာဖြစ်ပါတယ်ဘုရားရှင်ကတော့သူ့ရဲ့သူသိတယ်လို့သူခံစားတဲ့အရာတွေကိုဆရာစားမချမ်းမဲ့နဲ့တတ္တဝါအလုံး
ရရှိခံစားနိုင်အောင်ရှာစားမချမ်းပဲသုဒ္ဓသနာကိုထားရခဲ့တာဖြစ်ပါတယ်။ဒါကျွန်တော်တို့ကလည်းသရာရှိတဲ့လူတိုင်းကိုကျွန်တော်တို့ရှာစားမချမ်းနဲ့အမြဲတမ်းအကုန်လုံးပေးပါတယ်။နားလေနိုင်မယ်စီစစ်နိုင်မယ်ဝိဘနိုင်မယ်ဆိုရင်ဟလာအပဲလုခွန်းနေတန်တရာရခွန်းနေနိဗ္ဗာန်မြင်ကိုဝေဝင်နေရ။ဟလာကျွန်တော်သုတ်မှန်ပါတယ်။တန်တိဋ္ဌိကအာဂါလိကဂုံနေအနေနဲ့ရှိနေပါတယ်။နားလေဝိပ္ပစလုပြီးနားလေနိုင်ကြတဲ့ပုဂ္ဂိုလ်အားလုံးပဲဒီကျူအနေနဲ့ကိုပိုင်ဆိုင်ရရှိရမှာဖြစ်ပါတယ်။ตาดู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 ตา